Hello, welcome back to Easy Learning English channel. Today, I'm going to test your English level. Advanced, beginner, intermediate, or advanced. အားလုံးပဲမင်္ဂလာပါ Easy Learning English channel ကနေအားလုံးကိုပြန်လည်ကြိုဆိုပါရစေ။ဒီကနေ့မှာတော့ကျွန်မကအခုလေ့လာနေတဲ့သူတွေရဲ့ level ကို English စာ level ကိုစမ်းသပ်တော့မှာဖြစ်ပါတယ်။ကိုကဒါ beginner လားဒါမှမဟုတ် intermediate level မှာရောက်နေလားဒါမှမဟုတ်ရင်ဒါ advanced level မှာရောက်နေလားဆိုတာလေးကိုစမ်းသပ်ပေးတော့မှာဖြစ်ပါတယ်။တချို့က English စာကိုပေါ့နော်လေ့လာနေတယ်ဒါပေမဲ့ကိုကဘယ် level ကိုရောက်နေလို့ရောက်နေမှမသိတဲ့သူတွေလည်းရှိမယ်ဒါဆိုရင်အခုဒီ video လေးကိုကြည့်မယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ level ကိုလည်းဆုံးဖြတ်နိုင်သွားမယ်လို့ထင်ပါတယ်။ Okay ဒါဆိုရင်တော့ video လေးကိုအစအဆုံးထိကြည့်ပေးပါအောင်နော်။ဟုတ်ကဲ့ပါဒီကနေ့မှာတော့ကျွန်မပေါ့နော်English စာကို level အလိုက်ပေါ့နော် question လေးတွေနဲ့စမ်းသပ်တော့မှာဖြစ်ပါတယ်အဲ့ဒီ question တွေရဲ့နောက်မှာလည်းအဖြူပြောပြပြီးတော့မှ grammar နဲ့ vocabulary တွေကိုလည်းရှင်းပြပေးတော့မှာဖြစ်ပါတယ်ဒါပေမဲ့ဒီကနေ့မှာတော့ beginner stage အတွက်ပဲ test ကိုလုပ်ပေးတော့မှာဖြစ်ပါတယ်နောက်ဗီဒီယိုကြရင်တော့ intermediate level တွေအတွက် test question လေးတွေကိုပြောပြပေးတော့မှာဖြစ်ပါတယ်ဒီတော့ကိုက beginner ဖြစ်နေလား intermediate ဖြစ်နေလားဆိုတာကိုအခုမေးခွန်းလေးတွေကိုဖြေကြည့်ပါအောင်နော်ကဲစမယ် He live on London He live in London He lives in London ကဲ9စက္ကန့်အချိန်ရမယ်ဖြေကြည့်ပါအောင်နော်ကဲ He lives in London ဖြစ်ပါတယ်အဖြေကတော့နံပါတ်3ဖြစ်ပါတယ်ဒါဆိုရင် present simple ပုံစံလေးပေါ့နော် present simple ဆိုတာကတော့ subject plus verb plus ပေါ့နော်ဒါကအရန်ကိုရိုးရှင်းလွယ်ကူတဲ့ sentence လေးတစ်ခုဖြစ်ပါတယ် subject plus verb plus ဆိုတာကတော့အားလုံးအတွက်အခြေခံအကျဆုံး sentence လေးပေါ့နော် subject ကဆိုလို့ရှိရင်တော့ he she I we you they အများကြီးရှိတယ်ဒီမှာကျတော့ he ကsubject အနေဖြစ်တဲ့အတွက်ကြောင့်မလို့ verb မှာs ထည့်ပေးရပါတယ် you တို့ I တို့ဆိုရင်တော့ verb မှာ s ထည့်စရာမလိုဘူးပေါ့နော်ကဲနောက်ထပ်အမေခွန်းတစ်ခုပါ which sentence is correct ဘယ်စာကြောင်းကမှန်မလဲ I don't like coffee I doesn't like coffee I does like coffee I don't like coffee ပဲဖြစ်ပါတယ်ဒါကလည်း present simple sentence ပဲဒါပေမဲ့သူက negative form ပေါ့နော်အငင်းဝတ်ကြပုံစံလေးဖြစ်ပါတယ် present simple ကတော့ခုနပြောသလိုပဲ subject လာမယ် verb လာမယ်ပေါ့နော်ဒီတော့ don't မှာဆိုလို့ရှိရင်တော့ I you they were ဆိုတဲ့အများနဲ့ကတော့ don't ကိုတွဲသုံးပြီးတော့မှ does do doesn't do ကကြတော့he she it ဆိုတဲ့အနည်းကိန်းအနေနဲ့တွဲပြီးတော့မှသုံးတာပါဒီတော့အခုက I ဆိုတာကအများပေါ့နော်အများအနေနဲ့သုံးထားတာဖြစ်တဲ့အကြောင်းမလို့ I don't like coffee ဆိုတာကမှန်ပဲဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ် question တစ်ခုပါ which sentence is correct ဘယ် sentence ကမှန်ပါသလဲ He goes to work in bus He goes to work by bus He goes to work by the bus. He goes to work by bus. ဒါကတော့မှန်တဲ့စာကြောင်းဖြစ်ပါတယ်နံပါတ်1ကမှန်တာပေါ့နော် transportation ပေါ့နော်ဒါတနေရာနေတနေရာကိုတည်ယူပို့ဆောင်ခြင်းတွာလာခြင်းကိုသုံးတဲ့အခါမှာ by နဲ့တွဲပြီးတော့မှသုံးရပါတယ်ဒါကြောင့်မလို့ he goes to work by bus ကမှန်တယ်ဒီနေရာမှာဆိုလို့ရှိရင်တိကျတဲ့ကိန်းမဟုတ်တဲ့အတွက်ကြောင့်မလို့နံပါတ်3 sentence မှာပါတဲ့ they ကတော့သုံးလို့မရပါဘူးကိုကထားပါတော့ဒီ bus ကားနဲ့တွားမှာဒီရထားနဲ့သွားမှာဒီကားနဲ့သွားမှာဆိုလို့ရှိရင်တော့ by the bus လို့သုံးလို့ရတာပေါ့နော်ဟုတ်ပြီဒါဆိုရင်ကားနဲ့သွားမယ်ရထားနဲ့သွားမယ် bus နဲ့သွားမယ်လေယာဉ်ပျံနဲ့သွားမယ်ဒါမျိုးတွေမှာ by နဲ့တွဲသုံးတယ်ဆိုတာကိုအားလုံးပဲသိသွားပြီလို့ထင်ပါတယ် by bus by train by airplane by car ပေါ့နော်စသဖြင့်ပေါ့နော်နောက်တစ် question တစ်ခုက which sentence is correct Mama has very big car
Mao Mao a very big car has Mao Mao has a very big car Mao Mao has a very big car ဒီမှာကြည့်လိုက်ပါဦးနော် present simple ဖြစ်တဲ့အတွက်ကြောင့်မလို့ subject plus verb plus ပေါ့နော် subject ကမောင်မောင်ဖြစ်တယ်မောင်မောင်ကအနည်းဖြစ်လို့ has ပြီးတော့ကားတစ်စီးရှိတဲ့အတွက်ကြောင့်မလို့ a ကိုထည့်သုံးတာပေါ့နော်မောင်မောင် has a very big car ဒီလိုဖြစ်ရပါမယ်ကဲဒါဆိုရင်နောက်ထပ်ဝါကျတစ်ခုပါ Look at this house over there Look at that house over here Look at that house over there ဒီသုံးခုမှာဘယ် sentence ကမှန်မလဲ Look at that house over there ဒီမှာဆိုရင်တော့နှစ်မျိုးစီရှိမယ်ပထမတစ်မျိုးက this နဲ့ that this ကကြတော့ကိုနဲ့အနီးနားကအရာတွေကိုပြောတဲ့အခါမှာ this ကိုသုံးတယ်ဒီအရာပေါ့နော်ဥပမာ this book this pen this tissue ပေါ့နော်စသဖြင့်ကိုအနီးနားမှာရှိတဲ့အရာတွေကိုဆိုရင်တော့ this နဲ့တွဲသုံးပြီးတော့မှ that ဆိုတာကတော့ဟိုမှာပေါ့နော်ဟိုအရာပေါ့နော်အဲ့လိုတွေပြောမယ်ဆိုလို့ရှိရင်တော့ that book that pen that pencil that tissue ပေါ့နော်အဲ့ဒီစာအုပ်အဲ့ဒီဘောပေအဲ့ဒီ tissue လို့ပြောတာပါဒီတော့ this နဲ့ that ကိုလည်းသိသွားပြီနောက်တစ်ခုကကြတော့ here နဲ့ there here ကကြတော့ close to you မင်းနဲ့အနီးနားမှာရှိတဲ့အရာတွေကို here လို့ခေါ်တယ်ဒီမှာပေါ့နော်တကယ်လို့ကိုနဲ့အဝေးမှာနော် far from you ဆိုလို့ရှိရင်တော့ there လို့သုံးပါတယ်ကဲဒါဆိုလို့ရှိရင်အပုံသေးလေးကြည့်လိုက်ရအောင်နော်this here this ဆိုရင် here နဲ့တွဲမယ် that ထိုရာဆိုလို့ရှိရင်တော့ there ဟိုမှာနဲ့သုံးပါတယ်ဒါကြောင့်မလို့ဒီ word ကြောင့်မှာဆိုလို့ရှိရင်တော့ look at that house over there ဟိုမှာရှိတဲ့အဲ့ဒီအိမ်ကိုကြည့်လိုက်အောင်ပေါ့နော်ဟုတ်ကဲ့ပါနောက်ထပ် test question တစ်ခုပါ how he does go to school does he go to school how does he go to school how does he go to school ဒါကတော့ correct answer ပေါ့နော်မှန်တဲ့အဖြေဖြစ်ပါတယ်နံပါတ်3ကမှန်တာပေါ့နော်ဒီဝါကျပုံစံကကြတော့ဘယ်လိုမျိုးလဲဆိုတော့ WH plus auxiliary verb plus subject plus main verb ဆိုတဲ့ pattern လေးပဲဖြစ်ပါတယ် WH question လာမယ်ပြီးရင် auxiliary verb လာမယ် auxiliary verb ကဆိုရင်တော့ does ပေါ့နော်ပြီးရင်တော့ subject လာမယ် subject က he main verb ကတော့ go ပေါ့နော်ဒီတော့ how does he go to school ပဲဖြစ်ပါတယ်သူကျောင်းကိုဘယ်လိုသွားလဲပေါ့နော်နောက်ထပ် question ကတော့ Are you going party on Friday? Are you going party on a Friday? Are you going to party on Friday? Are you going to party on Friday? ဒါကမှန်ပါတယ်ဒီမှာဆိုရင်တော့ဒါ future plans ပဲဖြစ်ပါတယ်တောက်ကြနေမှာပါတီကိုသွားမှာလားလို့ပြောတာပါဒါကအနာဂတ်မှာလုပ်မယ်အစီအစဉ်တွေကိုပြောတဲ့အခါမှာတော့ be plus going to plus verb နဲ့သုံးရပါတယ် be မှာဆိုရင်တော့ am is are were you ဆိုပြီးတော့မှရှိရပေါ့နော်ဒီမှာကတော့ are ဖြစ်တဲ့အတွက်ကြောင့်မလို့are you going to party on Friday ဆိုပြီးတော့မှသုံးရပါတယ်ကဲဒါဆိုတော့နောက်ထပ် question တစ်ခုပါ I really should to talk to her I really need to talk to her I really must to talk to her I really need to talk to her ပဲဖြစ်ပါတယ်ကျမတို့သိထားရမှာက modal verb တွေဖြစ်တဲ့ can could shall should will would may might must တွေရဲ့အနောက်မှာဆိုလို့ရှိရင်တော့ to ထည့်ပြီးတော့မှသုံးစရာမလိုဘူးဒီတော့ should to ဆိုတာလည်းမဖြစ်နိုင်ဘူး must to ဆိုတာလည်းမဖြစ်နိုင်ဘူးဒီတော့ I really need to talk to her ငါသူမနဲ့တကယ်ကိုစကားပြောဖို့လိုနေပြီ The next question Did you rather go to a different movie Would you rather go to a different movie?
Would you rather go to a different movie? Which sentence is correct? Would you rather go to a different movie? ဒါကမှန်ပါတယ်။ဘယ်အရာကိုပို့ပြီးတော့နှစ်သက်တယ်လဲလို့မေးမယ်ဆိုရင်ကျမတို့တွေနှစ်မျိုးသုံးနိုင်ပါတယ်။ would prefer သုံးနိုင်တယ်။နောက်တစ်မျိုး would rather လို့သုံးနိုင်တယ်။ဒါပေမဲ့ would prefer မှာကျတော့ plus 2နဲ့တွဲပြီးတော့မှသုံးရပြီးတော့ would rather ဆိုရင်တော့2သုံးဖို့မလိုပါဘူး။ဒါကြောင့်မလို့ would you rather go to a different movie ဆိုရပါပြီ would you rather to go လည်းမရပါဘူး did you rather go to a different movie ဆိုရင်လည်းမှားပါတယ် okay the last question for beginners ကဲ beginners တွေအတွက်ပေါ့နော်နောက်ဆုံး question ဖြစ်ပါတယ် I was born before 30 years I was born 30 years ago I was born the last 30 years Which sentence is correct? ဟုတ်ပါတယ်30 years ago ပါကျမတို့တွေအတိတ်မှာဖြစ်ပျက်ခဲ့တဲ့အရာတွေကိုပြောချင်တဲ့အခါမှာ ago ဆိုတဲ့စကားလုံးကိုထည့်ပြီးတော့မှသုံးလို့ရပါတယ်3 years ago I start learning English လွန်ခဲ့တဲ့3နှစ်လောက်ကကျွန်တော်အင်္ဂလိပ်စာကိုစပြီးတော့မှလေ့လာနေပြီပေါ့နော်ဒါကြောင့်မလို့ဒီမှာဆိုရင်တော့30 years ago ကမှန်ပါတယ်ကဲဒါဆိုရင်မိကုန်းလေးတွေလည်းစမ်းသပ်ပြီးသွားပြီဆိုတော့အခုမိကုန်းက10ခုမေးခဲ့တယ်ပေါ့နော်အဲ့ဒီ10ခုမှာကိုကဘယ်နှခုမှန်လဲ10ခုနဲ့10ခုထပ်မှန်တယ်ဆိုရင်တော့သင်က beginners level မဟုတ်ဘူးသင်က intermediate level ဖြစ်သွားပြီတကယ်လို့10ခုအောက်ပေါ့နော်10ခုထပ်နဲပြီးတော့မှမှန်တယ်ဆိုရင်တော့ဟုတ်ပါတယ်သင်က beginners level ပါထပ်မှန်ပြီးတော့မှကြိုးစားပါကျမတို့တင်ဆက်ပေးနေတဲ့ဗီဒီယိုလေးတွေကိုကြည့်ပြီးတော့မှလည်းလေ့လာနိုင်ပါတယ်တခြားလေ့လာစရာတွေလည်းအများကြီးရှိပါတယ် Okay ဒါဆိုလို့ရှိရင် beginner တွေမဟုတ်တဲ့ intermediate level တွေအတွက်ကနောက်ဗီဒီယိုကြောက်လို့ရှိရင် test question လေးတွေလာမယ်အဲ့ဒီကြရောကိုက intermediate level တွေမှာပဲရှိနေလားဒါမှမဟုတ်ရင် advanced ကိုရောက်နေလားဆိုတာကိုသိရမှာဖြစ်ပါတယ် Okay ပါအားလုံးပဲ bye bye ပါ Thanks for watching video see you next time bye bye